ပြီးခဲ့တဲ့ရက်ပိုင်းကရန်ကုန်မြို့တက္ကသိုလ်ရိပ်သာလမ်းမှာရှိတဲ့အမျိုးသားကြီးပွားတိုးတက်ရေးကုမ္ပဏီရှိမှမန္တလေးတိုင်းရမဲသိမ်းမြို့နယ်မိုးထီမူမီဒေသကအသေးစားရွှေလုတ်သားတရာကျော်တတိယအကြိမ်မြောက်ဆန္ဒပြခဲ့ကြပါတယ်အသေးစိတ်ကိုတော့ RFA သတင်းတောင်းကိုတီဟထွန်းကသတင်းပေးပို့ထားပါတယ်ရှင်ခုကျွန်တော်တွေ့မြင်နေရတော့မိုးထီမူမီရွှေလုတ်သားတရာကျော်ကန့်ဟာသူတို့အမျိုးသားကြီးပွားတိုးတက်ရေးကုမ္ပဏီရှိမှလာရောက်ဆန္ဒပြနေကြတာဖြစ်ပါတယ်ခင်ဗျာသူတို့ကတရားဝင်ခွင့်ပြုချက်ရနေလေခင်စင်နာရဲ့တော့တနင်္လာနေ့အကြောင်းဆန္ဒပြသွားမယ်လို့သိရပြီးတော့သူတို့တောင်းဆိုချက်တွေမရရှိနေပြီးတော့အကြောင်းသွားရောက်တိုက်ပွဲဝင်ဆန္ဒပြသွားမယ်လို့လည်းကျွန်တော်သိရပါတယ်ခင်ဗျာဆန္ဒပြပွဲမှာရွှေလုတ်သားတွေဟာသူတို့ရဲ့တောင်းဆိုချက်တွေကိုညှိနှိုင်းဆောင်ရွက်မပေးရင်ဒီကနေ့ဗိုလ်တော်ဦးနေ့လယ်ပိုင်းမှာနေပြည်တော်အထိလက်လျှောက်ချီတက်ဆန္ဒပြသွားမယ်လို့ဆန္ဒပြပွဲခေါင်းဆောင်ရွှေလုတ်သားဦးနိုင်ဝင်းက RFA ကိုအခုလိုပြောပါတယ်ချီချင်းနေပြည်တော်ကိုကျွန်တော်တို့ပြန်มาပါနေပြည်တော်ကနေပြည်တော်မှာကျွန်တော်တို့ဌာနကိုကျွန်တော်ရောက်အောင်ပြန်မယ်အဲ့တော့ကျွန်တော်တို့ရဲ့တောင်းဆိုမှုတွေကိုမရမချင်းကျွန်တော်နေပြည်တော်မှာဆက်လက်ပြီးတော့မှာကျွန်တော်ဆန္ဒပြသွားမယ်မြန်မာနိုင်ငံမှာရှိနေတဲ့လူသား60အတွက်ကိုရည်စွဲရည်စူးပြီးတော့မှာဒီကုမ္ပဏီကိုသူတို့လေလံအောင်အောင်ဆွဲခဲ့ကြတယ်အဲ့ဒါဆိုရင်လူသား60ကိုကိုစားပြုတ်ပြီးတော့ရည်ရွယ်ပြီးတော့လေလံဆွဲတဲ့ကုမ္ပဏီကလက်ရှိတောင်းပေါ်မှာလှုပ်ရှားနေတဲ့ရွှေလုတ်သားတွေရွှေလုတ်သားကိုမှီခိုပြီးတော့မှလောက်ကန်စားတောင်းနေတဲ့လူကယ်ရီသမားဆိုင်ကယ်ကယ်ရီသမားဈေးဆယ်တွေရဲ့ဘဝတွေကိုဘာဖြစ်လို့စိတ်ဆင်းရဲအောင်လုပ်နေတာလဲဒေသခြေဆိုင်နေတိုင်းသူပြည်သူများ၏စည်းဝေးဒီကနေ့ဆန္ဒပြပွဲမှာရွှေလုတ်သားတွေဟာအမျိုးသားကြီးပွားတိုးတက်ရေးကုမ္ပဏီရဲ့လက်ဝကြီးအုပ်မှုတာစီရေးမိုးထီမိုးမီရွှေလုတ်သားတွေရဲ့အခွင့်အရေးကာကွယ်စောင့်ရှောက်ရေးအစရှိတဲ့ပိုစတာတွေကန်ဆောင်ထားကြပေမဲ့ကုမ္ပဏီဘက်ကတော့အရင်အပတ်ကအဲ့ဒီရွှေလုတ်သားတွေဆန္ဒပြခဲ့ကြစဉ်ကကုမ္ပဏီမျက်နှာစာမှာတံပြန်ပိုစတာတွေချိတ်ဆွဲထားသလိုမျိုးဒီခေါက်မှာတော့မတွေ့ရပါဘူးဆန္ဒပြပွဲမှာဥဆောင်ပါဝင်သူတူဖြစ်တဲ့ဒေါ်တနာအောင်ကတော့ဒီပြဿနာတွေကိုနိုင်ငံတော်တာဝန်ရှိသူတွေကန့်တွဲဖြေရှင်းပေးတဲ့ကြောင်းပြောပါတယ်6လပိုင်းအမားတို့ကိုရဲ့နေကြတဲ့တင်ခဲ့တဲ့နင်နာကြီးကိုခုချိန်ထိလည်းအမားတို့အရှင်းမပေးပါဘူး။အားကြောင့်မလို့နောက်မှလည်းဒုက္ခရောက်နေတဲ့လူတွေအများကြီးရှိတယ်။တမန်တော်ကြီးဦးသိန်းစိန်မေဆုတော်အောင်ဆန်းစုကြည်ဒီကိစ္စနဲ့ပတ်သက်ပြီးတော့မှဌာနဆိုင်ရာတည်တည်အားလုံးကိုလည်းကျွန်တော်တို့ဒီနေရာနဲ့ပြီးတော့မှတောင်းဆိုပါတယ်။ဒီကိစ္စတွေကအမြန်ဆုံးဖြေရှင်းပေးစေချင်ပါတယ်။အသေးစားရွှေလုတ်သားတူးဖြစ်တဲ့ဦးသိန်းစော်လွင်ကတော့ကုမ္ပဏီဘက်ကစာချုပ်ပါအချက်လက်တွေချိုးဖောက်တဲ့အတွက်ဆန္ဒပြရတာဖြစ်ကြောင်း RFA ကိုအခုလိုပြောပါတယ်။နှုံနှစ်ပတ်သောသူစာချုပ်မှာတစ်ကအဲ့ရာများရခင်တိုင်းလောက်ကန်ကိုရရှိရင်နံပါတ်1ကစက်များရခင်မုံတိုင်းလက်ဘက်ကိုရရှိရင်နံပါတ်3ကဇော်ချင်းနေနာသူတွေကိုပေးရင်ဆက်လက်မလောက်ကန်သူတွေပေါ့နော်အဲ့ဒါလေးတို့အတွက်လုတ်ပေးရင်အဓိကအရေးကြီးချက်ကတော့အဲ့3ချက်ပါပဲအဲ့3ချက်ကိုတောင်းမှလက်ရောပါမယ်ဆိုပြီးလက်မထိုးပေးပြီးတော့အခုကြတော့လုံးဝမလက်ရောပဲသူတို့ဘက်ကစချိုးဖောက်တာပါဒီကနေ့ဗိုလ်တော်ဦးနေ့လယ်ပိုင်းမှာအသေးစားရွှေလုတ်သားတွေဟာကုမ္ပဏီဘက်ကတောင်းဆိုချက်တွေမလက်လျောတဲ့အတွက်စီစဉ်ထားတဲ့အတိုင်းနေပြည်တော်ကိုလက်လျှောက်ချီတက်ဆန္ဒပြသွားတာကိုတွေ့ရပါတယ်အမျိုးသားကြီးပွားတိုးတက်ရေးကုမ္ပဏီဟာမိုးထီမိုးမီဒေတာမြေဧက6150မှာရွှေတူးပေါခွင့်ရရှိထားတာဖြစ်ပြီးအဲ့ဒီဒေတာမှာရွှေလုပ်ငန်းနဲ့အသက်မွေးဝမ်းကြောင်းပြုရက်တည်နေတဲ့လူဦးရေ5000ကျော်ရှိနေတယ်လို့သိရပါတယ်